Hawking Street ရဲ့ရောက်နေတာပါပတ္တရားမှာရှိတော့ Hawking Street ရဲ့ပါနေထားတစ်ချက်ချိုးလိုက်အောင်လိုချင်တာကုန်ရမယ်စကီလေးတွေပါရမယ်လိုချင်နေဆိုရင်တော့ကုန်ရတယ်ဟုတ်ပုံနေပါပြရနော်ဘလို့ပုံနေဘလို့နေထားကြီးလိုချင်လဲဆိုတာတွေ့ရနော်ဒီဥစ္စာဘလို့နေထားကြီးလဲဆိုတာဒီဗီဒီယိုလေးကတော့အဲ့လိုမျိုးဆက်ချင်းနဲ့ပြည့်တဲ့ညီလေးတွေကိုကြီးတွေကိုပဲကြည့်နေကြပါတယ်နေထားတော့ဒါတော့ Hawking Street ရဲ့ရောက်နေတာပါ Hawking Street ရဲ့နောက်ကစကီလေးဟောပါလေးတော့တကယ်တော့ငယ်တော့ဆိုလို့ချင်းပတ်စံရှိလို့ချင်းမုံဝဲစားလို့ရတယ်ပြင်နေတာတကယ်တော့ဘယ်ဟုတ်မလဲမုံနဲ့မုံတခြားစားတွေပါဝယ်စားလို့ရတယ်ဒီကတော့ဒီ foreigner တွေကိုတည်တံ့ထားပြီးတော့အဓိကပြစ်မှတ်ထားတာပေါ့ဗျာဒီမှာအကောင်လုံးကပတ်စံလာဖြုံးကြတဲ့လူတွေကြီးပဲအဲ့လိုမျိုးမီနူးစာအုပ်တွေပေးလို့သွားတော့မကြည့်နဲ့မီနူးစာအုပ်တွေပိုစကြီးအမျိုးမျိုးရှိတယ်ဘယ်နေထားလို့ခြင်းလဲအကုန်ရတယ်ဟိုမှာဒီမျိုးတွေပေါ့ကောင်းဘာကြီးဒီလိုမျိုးတွေရှိဒီမှာနေထားဒီလိုမျိုးတွေဘာဒီဥစ္စာဆိုတော့ဘောဗျာဒီမှာကက်လက်ဒီမှာနာမည်ကြီးတော့ boss နေထားရှုHawking Street ရဲ့ဆုံးဒီပတ္တရားဒီဘက်ကိုရောက်လာတာပါဒီဥစ္စာ address ကိုကြည့်မယ်ဆိုရင်